ယနေ့သာသနာတော်နှစ်2553ခုနှစ်တပေါင်းလဇန်တရက်2010ခုနှစ်နှစ်လပိုင်း73ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနရခိုင်ပြည်နယ်ရံပါဝရီရံပြဲမြို့ရံပါဝရီလွတ်လပ်ရေးကြောက်တိုင်တွင်အတွင်ရှိဓမ္မပူဇနီယနေရာဌာန၌ရံပါဝရီမြို့ကောသကံတွင်သရင်သုံးနေထိုင်တော်မူကြကုန်သောဘုရားမှုရှိသောသံဃာတော်အရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်ဆင်လျက်တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့ကိုရန်တောင်ဘက်ဆုံတည်ဆောက်ရေးအဖွဲ့နှင့်ရမဝတီမြို့သူမြို့သားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောဓမ္မပူဇနီယအခါကာလဒုတိယညနိုင်တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစီနားရေအတိုင်းလည်းသိကြပါစီသိတဲ့အတိုင်းလေဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြိုးကုပ်ဘွားများအားထုတ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကားအမိအဖဆရာသခင်ဂျေဇုရှင်ပေါင်းတို့အားပူဇော်ဂျေဇုသတ်တော်အားဖြင့်၎င်းဦးစင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုသတ်တော်အနေနဲ့ဟောကြားသွားမှာဖြစ်ပါသည်ကဲအလုံးသောတရားနာကြွရောက်လာသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ့ဆသောတတိမလျော့သောဇွဲလုံးလကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ကြခြင်းကလေးမှာမိမိတို့ဘဝကိုမိမိတို့တိလသမာရိပညာသိက္ခာ3ရက်နဲ့ကောင်းစွာစောက်တည်နိုင်ကြပါစေလို့ရှေးဥစွာအလုံးလေးစားစွာနဲ့တိုက်တွန်းလိုက်ပါတယ်နော်အလုံးတော်ကောင်းတို့ဘဝကိုခုအစဉ်ကဏိဒံစကားအနေနဲ့တိလသမာရိပညာနဲ့စောက်တည်နိုင်ကြပါစေမပြောလိုက်ဘူးလားကြားလားအလုံးကြားတယ်နော်ဒါပြင်ဘဝကိုဘာနဲ့တည်ဆောက်ကြမလဲသီလသမာဓိပညာပြန်ပြောအဲ့ဒါသူတော်ကောင်းတို့ရဲ့ဘဝတန်ဖိုးပေါ့သီလမရှိတဲ့ဘဝနဲ့သီလရှိတဲ့ဘဝဘေဘဝကတန်ဖိုးရှိတယ်ဖြည်းဖြည်းစဉ်းစားပြီးတော့ဖြေပါပြီးတော့ကောင်းစွာနှလုံးသွင်းနိုင်အောင်ကြိုးစားပါတိလမရှိတဲ့ဘဝသည်မြင့်မြတ်သောဘဝဖြစ်မလားယုံညံ့သောဘဝဖြစ်မလားကိုဘဝကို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 အမြဲစစ်ဆေးပါငါဟာသီလရှိတဲ့လူလားသီလမရှိတဲ့လူလားငါဘယ်လိုသီလမျိုးတွေလုံအောင်ထိမ့်တယ်လဲဟုတ်ပြီနော်ဘသူကိုဘသူစေရသူတစ်ပါးကိုဝေဖန်မို့လားကိုယ့်ကိုယ်ကိုဝေဖန်မို့လားနောက်တမာတိ
ပညာရှိတဲ့ဘဝနဲ့တမာတိရှိတဲ့ဘဝဘယ်ဘဝကပိုပြီးတော့မြင့်မြတ်တယ်လဲကောင်းပြီပညာရှိတဲ့ဘဝနဲ့ပညာမရှိတဲ့ဘဝဘယ်ဘဝကတန်ဖိုးရှိတယ်လဲကောင်းပြီအဲ့တော့ကိုကိုယ်တိုင်းသုံးသပ်ကြည့်ပါ သီလသမารိပညာမရှိတဲ့ဘဝရဲ့ရှိတဲ့ဘဝရဲ့ဘယ်ဘဝကအေးချမ်းမှုကိုရနိုင်တယ်လဲသီလသမารိပညာရှိတဲ့ဘဝကတဟဥဒ္ဓနုတော်ကောင်းတို့ကိုယ်ွယ်စည်းကပ်နေကြတဲ့ဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးဆုံးမတော်မူခဲ့တဲ့သာသနာအဆုံးအမရဲ့အနှစ်သာရတွေပဲအဲ့တော့ဒီစကားတွေကို ငင်းခုန်စရာအကြောင်းများရှိသလားရှိပါပါဘုရားသီလသမารိပညာရှိတဲ့ဘဝမှာပြည့်စုံမယ်သီလသမารိပညာမရှိတဲ့ဘဝဟာမပြည့်စုံဘူးသီလသမารိပညာရှိတဲ့ဘဝမှာအထက်တန်းကြမယ်သီလသမารိပညာမရှိတဲ့ဘဝဟာအောက်တန်းကြမယ်သီလသမารိပညာရှိသောဘဝမှာအေးချမ်းတာယာမယ်သီလသမารိပညာမရှိသောဘဝသည်အေးချမ်းတာယာခြင်းမရှိနိုင်ဆိုတဲ့ဇာတ်ရည်ဟာ ဝိဝါဒဖြစ်เสียညင်းခုန်เสียအကြောင်းသာသနာဟာတကယ်တော့ညင်းเสียမရှိဘူးမနေ့ကဝိဝါဒ၃မှာလူချင်းချင်းဘာလို့ညင်းနေလဲကာမရာဂကြောင့်ယဟန်ချင်းချင်းဒိဋ္ဌိရာဂကြောင့်မနေ့ကဝိဝါဒ၃ကိုအကြောင်းရှိတယ်မနေ့ကဖေဖော်ဝါရီလ၁၂ရက်နေ့တည်တော်စုနေ့ အားလုံးစူးစီးညီညွတ်စွာတိဆောက်ကြတဲ့နေ့ကိုအထိမ့်မှတ်နေတဲ့အဲ့ဒီဝိဝါဒ၃ကိုခေါ်တာမနေ့ကဒီနေ့ပြည်တော်စုနေ့လို့စဖွင့်လိုက်ရင်အယူမတက်တဲ့လူတွေအကုသို့ဖြစ်ကြမှာဆိုးလို့နော်နောက်တတ္တိမရှိတဲ့လူတွေကဒီလိုလေးခေါင်းစဉ်တယ်လိုက်တာနဲ့ကြောက်သွားတတ်ကြလို့မနေ့ကတရက်ကြော်ချပြီဒီနေ့မှပြန်ပြော နော်ပြည်တော်စုနေ့အားလုံးသိရပြည်တော်စုတိုင်းသာအားလုံးစုစည်းညီညွတ်ဖို့ဆိုတာဝိဝါဒမရှိမှဖြစ်တယ်နော်ငင်းခုံစရာမရှိမှဖြစ်တယ်ငင်းခုံနေကြမယ်ဆိုရင်ညီညွတ်ချင်းဆိုတာရှိနိုင်သလားအေးအခုဖရာရှင်ရဲ့အဆုံးအမတွေထဲမှာငင်းခုံစရာအကြောင်းရှိဘူးဖရာသည် ကာမရာဂကိုအားပေးတဲ့ပုဂ္ဂိုလ်လားပယ်စွန့်တဲ့ပုဂ္ဂိုလ်လားဒါဖြင့်ကာမရာဂနဲ့လည်းညင်းကျက်ထုတ်เสียအကြောင်းရှိဘူးလောကမှာရှိတဲ့၅ပါးအာယုံကာမဂုဏ်တွေဟာချမ်းသာအစစ်ကိုပေးနိုင်သလားပေးနိုင်ပါဘူးဖယားကလည်းဒီတိုင်းပဲပြောတယ်မပေးနိုင်ဘူးတဲ့တာညင်းเสียရှိသလားအဲ့တော့ကာမရာဂရှိနေတဲ့လူသည်ပူလောင်မလားအေးချမ်းမလား ကာမရာဂရှိနေတဲ့လူသည်ချမ်းသာမလားဆင်းရဲမလားအေးဒါဝိဝါဒငြင်းခုံစရာအကြောင်းရှိသေးလားရှိပါဘူးကာမရာဂပေါ်မှာဆွဲမမှုမရှိရင်ငြင်းစရာမရှိဘူးဒိဋ္ဌိရာဂဒီတိုင်းပဲငါလုတာအမှန်ငါပြောတာအဟုတ်ငါပြုတဲ့အမှုမှာအကောင်းဆိုရင်တော့ငါငါငါဆိုရင်ငါရှိရင်သူများနယ်လဲရံဖြစ်ရတော့မှာ လောကမှာအခုတရားသဘောအရပြောတော့ငါသူတပါးယောက်ျားမိန်းမဆိုတာရှိသလားအေးဒါအလုံးပြောတတ်နေပြီပဲဒီခေတ်ကတာမညာခေတ်မဟုတ်ဘူးအဲ့တော့ပညာရှိများကသုံးသပ်တယ်လို့ဆိုတာဟာပညာဝိမု ക്തി ခေတ်ပညာနဲ့လွတ်မြောက်ကြမဲ့ခေတ်ဟုတ်ပြီနော်ဘာခေတ်ဘယ်သူမှ သူတော်ဘာပြောတဲ့ဇာတ်ကားကိုသူများပါဇက်ဖြားလမ်းမဆုံးကြပါနဲ့ကိုယ်တိုင်စီစစ်ပါကိုယ်တိုင်ဝေပါမှာတဘာဝအမှန်တရားနဲ့ကြိုက်မှယုံလိုက်ပါမကြိုက်ရင်မယုံပါနဲ့စီစစ်လို့ရတဲ့ခေရှင်းလားဟိုးတော့ကတရားတစ်ပုတ်နားရဖို့လွယ်သလားလွယ်ဘူးသူစင်းတို့ဟောလာတာဒါတို့တချို့ကမေးတယ်ရှင်ဖျားတရားဟောတာဘယ်လောက်ကြာပြီလဲ ငါ55နှစ်ရှိပြီဟာတပည့်တော်တို့ကခုမှသိတယ်ဧဒါက
khip po ma mu di de. De chay nung a ro, within a sa hoga za thong wa lao di, a thong ma kham. Babi zro, Jesus in Mogu siya rop yayi a diarori, pian le hoja ni de dwe. Siya rop yayi diya uwe na, ngaro diari manane, ngaro ga chushin bida, so bi de lo hoge. And now by Luriga Dauman, Shempia, Kuke Zagan, Shempia Piora, Man, Nale, Sierra Piazaga, Teari, Kaune, Navimet, Yamamu, Ero Shempia, Mujun, Ero Kaide, Ero, Take Kui, Gugu, and Bivasura, Eddie. Longer Sena Nila Grega, Take Kui, Gula. The Nego Teya, and Nezo, Eddie Dunga, Thumbue Hogayaban, Kuna Baima, Jama Ijini, Paupian Biro, the Nene, the Ne, Lepa, Honi, Yalo. The need the boy honey. At around Jabba, a sit down are in a doing. Don't leave away Piedware. I met Jamma Yi, Malay Namau. No Jarema. The Minga Yama Minga, Dusima, Lubi, Nilu, Pianlu, Lilu, Mahoyan, Yau Down, Yau Bibi. No? At all. Who? Now buying the Yaku, the boat and in it. The Yamahore ye at Doshawa. And a Rausha Sunday dine dine hall. Take with it a miyaji, chow town, conatown, shinibabi. Don't know I are lead on Molly, and nearly she. And a other law she be met Luri Madiu. A who you go a thang or pare, video CD kit yama. No, Balones or Udu Mingla a thanga, Yoma Babe, not towing, take the same of you. Babesoro, Mingon Bion, Ida Lulu, no, Debido, Lowe, Tony, Ida Lulu, Hala. And a doer like Cup Bibi, Bibi, Mabiorahu, no? I mean, Mugre, Dilu Bioda, Daramadan, I'm sorry, no? And a Pichojo, Momo, Bio, Biomiono, Baduma, Bioli, Mamatin, Baduma, and Babu. Sinano? Kami. And a Kokejama, Tijada, da, a chong ball. Torongo, I let Tidin, Tidide, a chingu, Yola, che. อุเซนโนก็เลยตีเอาอาจารย์นายสงโจซาบีลุบไปนี่แหละครูอุเซนโนสงเนี่ยนะตะนี้กูเตียะตะคุยผิดเอาตรองก้องโตด้วยปั่นโบไปนี่ล่ะฮะปั่นโบไปนี่ล่ะสรแล้วจุตุบาจูเมี่ยมมาไม่อยู่หรอกอยู่ล่ะสิเดจุตุไม่ย่าย่าเอาอยู่ท่าล่ะสิเดเอ้อล่ะบาแล้วสรกูตุเนาะทีนี้เตียะกุยดิปั่นโบไปนี่แหละไอ้กุยดิก็เลยเมียโตอาภิเจ้าตุหลุดั้นยีมาอะต้องปิ๊ดล่ะเว้ยเมียเอ้อ โกไรงซงเลยสรไม่ใช่หรอกดีเยหันนี่อะคูอุเซนเนี่ยดูตั้วไปติมาเบหามากูบายปิสิไม่ใช่ตาตนาတော့အတွက်အသုံးဆောင်ပစ္စည်းပဲဘယ်သူမှမဘယ်သူမှကိုပိုင်ပစ္စည်းထားတာမဟုတ်ဘူးဘယ်သူမှမဘယ်သူမှကိုပိုင်ပစ္စည်းထားတာမဟုတ်ဘူးဘယ်သူမှမဘယ်သူမှကိုပိုင်ပစ္စည်းထားတာမဟုတ်ဘူးဘယ်သူမှမဘယ်သူမှကိုပိုင်ပစ္စည်းထားတာမဟုတ်ဘူးဘယ်သူမှမဘယ်သူမှကိုပိုင်ပစ္စည်းထားတာမဟုတ်ဘူးဘယ်သူမှမ
ตะเยกูฮ้อนี่ล่ะเมซินซาภွဲงาน้าก็ตอกชอกไล่ล่ะแกไอ้อะไรสุดซินซาตะคาจะบิบิ่ดอ๋อตบบ่าเนาะไอ้น่ะไม่ย่าย่าเอาตัวเราก็เนาะเซียนญูญญิญမျိုးสงคันบิ่ดอย่างตุ่ยดันตาตุ่ยเฮ้งดันตาเฮ้งฉอกดันตาฉอกหึฉอกดันตาฉอกบิ่ดขะเหมียวตัวปั่นโบล่ะจุ๊ดตั่วจุ๊ดสุบ้าลุเสียไม่รู้ชินล่ะกูอ้าลงตะเยกูตะยาตะบုတ်ไม่ถ่ายออก นาจ้าก็ไม่อยากล่ะเอ้ยยะนี่ล่ะฮะคิกกาละเยปั่นบูมุอาจารย์อโจฤญีญุ่มุเอริกาละกะเลมาตัวเราก็อกางซงอต้องฉะไหนจ้าบุอเยจีไม่จีเอ้ยเออนโกรงอ่ะดีโลอติเตียะเมียวမျိုးฤญาบุลွယ်ดล่ะโดโบโดบัวโดบีบินแลแค่กะจิอลွယ်ซงပြောยินเจซุရှင်มุกุเสียรอพะยาจีมันตะลีอมราบุราโมกุ 3 เนี่ยรู้จุรุดีโลอวยยะกะนานยะบ่รวยบ่ရှင်းล่ะไต้ขวยเล้ตะขวยยောက်ลาบ่ตองรวยบ่อะคูรอลวนๆกูกูนาจ้าก็ไม่อยากล่ะเอ้ยเออดีกาลากะเล้กูป้อๆซ่าๆอฉิงกုံจะแม้ส่วนยินโดแท้ซงชุ่งเน่นาแม้ลุไม่ใช่หรอกจีนัตล่ะก้าวมิเออติลาตมารีปัญญาสรตาธนารอพะย่าเยอะซงมะเยอะนิตตาระดิเอริมา อิงกุฏระนิเกติกะนิบะอิงกุฏโฐเอสรุกะนิบะอิงกุฏโฐ 4 ภาสุเตยามาพะยะกะตีละตุ๊กโซราฮ้อถะ
Ero loka ma tila tamari pinyane pata bido. Poku lemyo shire. Poku benamyo shire. Lemyo. Pertama demyo ga. Tila tamari pinya. Teka tomyo long mashire poku. Pertama demyo ga. Teka tomyo long mashire poku. Namane. Tila da shi biro, tamari pinya mashire poku. Nika? Tamari ne pinya mashire poku. Tong. Tila ne tamari ro piezo ne. Pinya ma piezo ne re poku. Pio? Pinya ma pie. Mashira ma u ma piezo ne re, no? Tila ne, tamari ro shire, pienya ma pien zong dhe poko. Le, tila yo tamari yo pienya ba pien zong bhi pshite poko. Poko bana miyo le. Alo, alo, jara no? Tika bale. Tika, tong yo lo, mashire poko. Nika, tila da shi bhi, Tamari pienya ma pie zong di re poko. Tong. Tila tamari shibiro pienya ma pie zong di re poko. Le. Tila tamari pienya teka tong ya kalo pie zong bi pie de poko. Poko bana miyo. Ay le miyo ma. Ti. Tila tamari pienya teka tong ya long mashi re poko. Era badu le le suro. Kamiyaru ve. Piyoko. Cina lah. Cina lah. Dah piyam piyora. Duh piyora mu. Cina yang piyam ni yang piyam. Cina. Puk tu sin poku. Baik poku? Yadu yuada puk tu sin poku. Ayah tu tang luro bauma nebiro. Lumu wot dia. Taya zamiye siwa ye ne. Cengkong ni ne poku riha. Tila wa zamari yu piyanya ba. Ma piyay zong di ne. Poku. Siapa? Jadi ku kemarin tu yang wayah pakar ni dah. Tila apa biasa la? Lainan na lain, koran na ko, ni dan na ni, lalu jauh la. Kongo biasa. Siapa yang share ni ya? Mak kau bu melayu musuh ini dah. Lima aja dah, mida apa aja no? Lain ni dah. Melayu ni lima ya. Siu, malay yang siapa? Tuh apa ada lah? Yaujia le, mema mesti yang lalu ni dari jabungi. Mema kalau yaujia mesti yang lalu cara dari jabungi. Mereong sesi, selalu polu kue koi no jodoh awam aku. Tuh apa ada lah? Kenapa tu mida tu tu di south cara kuga, muda ne di south cara ada payah. Siapa? Mee, yo nggak tak? Mee pih mesti sini no? Hah? Tapi itu mii lom lom lom, ni mii mesti sini? Aula, siapa masih ula? Aumali, cula mii dah suri allah, dah laut tu cium mari, no? Amiya, tu taji ceso, no? Uzinya taji orang tak pedo, amii lulai dah kahane. Pria le malay depan le lulai dapat, no? Pria le tu dah jizon suro, kau yang ro sulai selai dapat jom ni le, eh cikau atau macam laga kau bapir le, jam bapir le, si dia yau bap yau, kau lom pi le lo, no? Eh ro pria pi le, mei mesti sini yo, no? Pria pi le lo mei pi mesti sini yo, bap macam tu, ni yau jari ni le, lengsa ni dah dia le, dah bapa dah la, eh ro tila awasi la. Tila mah masih, tamari yo. Eh le, tila achi kan, no? Piaga dah mulu. Winion nama tadanata ayu dalu daun biar dah. Winion sura tila si kan di tadanata tadanaroi ayu atau pekwal. Di dalamnya, tu orang tu lubang lulokai atau kala tila. Tila mah mabie zongdiye. Di bawah tamari si babi biarlu. Ya mana? Tamari masih diye.
Pinyao. Pinya Mashilo, the la Joe Bounty, the Bobia. Shella. The la or long arm of ten debu, Sora Goga, Pinya Manilu. Shella. Parole, do a gong so, a jiao joe, a man mango, pine chan nizwa, Mashil. Mashilo, a gong ole, do my young debu. A so ole, my young debu. Good ole, my young debu. A good ole. มายงเตบกูตรองโนอาตีละโจป่องนี่နိုင်သေးတယ်ဆိုတာအာကုသိုလ်လာမဲ့အပြစ်တွေကိုကြောက်လဲမကြောက်တတ်သေးဘူးရှင်းလားသဘောပါသလားတကယ်အာကုသိုလ်အပြစ်ကိုကြောက်တတ်သူတွေဟာတီလာโจป่องတဲ့အလုပ်ကိုလုပ်အောင်မလားရှင်းသာမူသားပြောရင်မူသားပြောခြင်းကြောင့်လာမဲ့နောက်ဆက်တွဲအပြစ်တွေကိုတကယ်ထဲထဲဝင်ဝင်သိသူဟာမူသားလေးတစ်လုံးပြောဖို့ကိုအလွန်ကြောက်သွားပြီဘာလို့လဲမူသားပြောသူသည်တည်ရင်ငရဲသွားဒါထားလိုက်ခင်ဗ
ငြိမ်သောဘဝအေးချမ်းသောဘဝကိုမရဘူး။ဘဇက်ကအမြဲတမ်းအာဘုဆောနန်းနေမယ်။ကိုပြောစကားဘယ်တော့မှမပြီးတော့ဘူး။ရှင်းတယ်နော်။ကိုပြောရင်ကိုသားသမီးရတောင်မယုံဘူး။ရှင်းလိုက်ဖြစ်လျာဘဝမှာအောက်တန်းကြတဲ့ဘဝဖြစ်ရတော့မယ်။ဘဝဘဇက်ကမြင့်မြတ်သောစကားကိုထွက်ဖို့ဆိုတာတောင်အတော်ခဲရင်သွားပြီ။အဲ့တော့ယုံညံ့တဲ့ဘဝတွေကိုမြင်ထားတဲ့ပုံကိုတယောက်ကဓမ္မသာဝါဒကြောင့်မလားလို့သိထားရင်ဒီပုံကိုသည်မှုသားပြောမှုကိုလုံရဲအောင်မလားသူများအသက်သတ်တဲ့လူထိုနည်းလည်းကောင်းမယ်သူများအသက်သတ်ခြင်းကြောင့်သိရင်ပဲသွားမလဲငရဲသွားမယ်ငရဲကပြန်လွတ်လာဖြစ်လျာဘဝမှာအသက်တူမယ်ဟောအခုကားမောင်းလို့ဟောနော်လေနစ်လို့မုံတိုင်းမီလို့စသည်ဖြင့်မျိုးစုံတည်ကြတဲ့လူတွေမရှိဘူးလားဦးဇင်းတို့ဟိုးပြင်ခိုင်းဟိုင်းကျုံးဘက်မှာနာဂေမုံတိုင်းအပြီးကယ်ဆယ်ရေးသွားတော့ရွာတွေပြန်တည်ပေးတဲ့အချိန်ပေါ့လေကယ်ဆယ်ရေးပြီးရွာတွေပြန်တည်ပေးနေတဲ့အချိန်မှာအဘွားကြီးတယောက်အသက်90ကျော်ပြီခြေစုံကနေထိုင်နေတယ်ခြေကနေပြုံးပြုံးကြီးသူကရှင်ဖျားကရုံးဝါရာဂျင်းနဲ့လွန်းလို့ပေါ့ဆိုတော့ကဲအင်ကြီးဘယ်နှလုံးအိမ်တော်စုဘယ်နှစုပေါ့ဒါလေးတိဆောက်ရင်းနဲ့အဘွားမိသားစုပဲမလဲလို့ဆိုတော့တပည့်တော်တယောက်ထဲကြံနေတယ်ဟိုက်ဒါပြင်သားသမီးမျိုးရှိလားအရှိဘောကကိုတော့သားတွေသမီးတွေသားသမီး9ယောက်ရှိတယ်နော်မြည်တွေမြစ်တွေပြောစရာမလိုတယောက်မှမကြံဘူးအကုန်သေးတာသူတယောက်ထဲပဲကြံနေတယ်90ကျော်ကြံနေတယ်ဟိုဟာတွေတကောင်းမှမကြံရှင်းလားโอ้อภวาทีลาก้าวไล่ตาตะเกยสู้ยินตรุยัวကိုยีล้วนโมตွားတာวา2ไย3ไยလောက်ยีไลญีတွေတက်ตွားတယ်လူတွေအကုန်ပါွားတယ်ဒီอภวาမသိဘူးဟင်ရှင်းနော်ဘာကောင်းလို့လဲသူများအသက်မတတ်ဘူးတဲ့လူอ่ะဘယ်เจ้าเจ้ามาမသိဘူးกว่าအချိန်ပြည့်မှကံကုံမှမလုပ်ရမှာသိရမှာရှင်းလားအဖွားသီလကောင်းလိုက်တာဘာလို့ခြင်းလဲအဖွားလို့ဆိုတော့ဘာရှိဦးကိုတော့ဟုတ်တယ်လေအကုန်လုံးပါသွားမှသူဘာရှိမလို့အဝတ်ဝတ်ထားတာတောင်တော်သေးတယ်ကဲအဲ့တော့အဲ့ဒီဖွားအတွက်အိမ်သလုံးဆောက်ပေးလိုက်ကွာဒါပေမဲ့90ကျော်ကြီးတယောက်တည်းနေလို့လည်းမဖြစ်ဘူးအဲ့တော့နီးစပ်ရာကပြုစုပေးလိုက်ကြရွာကိုလည်းမှားထားတယ်လိုတာအကုန်ဖြည့်ပေးလိုက်ဆိုတော့အဖွားလိုခြင်းတမှန်သမီးအကုန်လုံးပေးလိုက်ငါသီလကိုပူဇော်တာဘာကိုပူဇော်တာရှင်းလားချုံငငယ်ရွယ်ရွယ်နဲ့တည်တယ်တက်တမ်းမပြည့်ပဲတည်တယ်နော်အရွယ်လက်အရွယ်ကောင်းနေမှတည်ကြတယ်ဘာလို့လဲဆိုတော့သူများအသက်တတ်ခဲ့တဲ့အပြစ်တည်ရှင်းလားငငယ်ရွယ်ရွယ်နဲ့အနာရောဂါများတဲ့လူတွေရောမရှိဘူးလားအေးအဘွားကြီးကပြောတယ်တပည့်တော်တို့တော့ခုမုံတိုင်းမိပြီးတာတော့ဘာဆေးမှမတော့ပါဘူးလေဟုတ်တယ်ရက်စားတော့မရရကျမ်းမာကြီးကကောင်းတယ်ဘာလို့ကောင်းလဲသီလကောင်းလို့သူများကိုညှဉ်းပန်းခဲ့သူနှိပ်စက်ခဲ့သူတတ်ဖြတ်ခဲ့သူဒီအနာရောဂါပေါ်ရမယ်ရှင်းလားတချို့ငငယ်ရွယ်နဲ့လေဖြတ်ထားတာတို့ဟုတ်လားခြေတော်ကလေးတွေသိမ်းနေတာတို့လက်ကလေးတွေသိမ်းနေတာတို့မျိုးစုံမရှိဘူးလား
Era tu mia atek ku tapia nyinze tare poku riye. Nau se tue piatanari. Siena. Tapi, edelu, apiti ku mienta bure lu. Ji jekaliri, ngekaliri, wakaliri, beliri, sekaliri, ku pemabi masui. Ni miozong lu riye besar te ku tapia kami di yaum ne yaula. Eri poku riye le. Adega tu mia atek tak kere tue. Kutruk kandane wajui sandia. Siena. Ero ngaro di tila jobo bisoye eri apiti ha kaya malama kaung. Tumia osa kota relu di daime te ngaye yau me pile ya boama osa bisi mamiero. Hona jabia di na jabia hua kukaya dia kukaya sha puelu lema ya. Hobi no? Tabo badala. Tapi tila ajaung. Lila jinye kopa wenje ma ko jinye mati ula. Dilo pipia ni dari miyazwa mashi ula. Ero, arina dana, osabi sima mieu, shaya puya kayene, lalaba kaumare. Sieno, telomian ti tayen, diboguri, kore lo yeba omna. Ero, kolo yamaga, dabawa, dakanaba yam. Kanzaya maga, bawabao, miazwa, dandala, jinye the la kamaru. Jinadala, ti jaunigu, badu. Payama puen la bene, pio nine ne lucidra. Aku badu puen la lul. Chinadala, aja loca, lupa unema, nere luri, the ritaza mare, payaga. Tila ota mario pina yo machide, bawaha, lupu tuzinu ye. Wa. Chinadala, tabi putuzin pina niara di, amadama, suing zia, gomagong. Chausia, gomagong. Amye Egyptian ni leh sura mesti jauh lah. Di era ni tila do pisau ni, mama pisau. Tamari ni pinya mama pisau. Era do tota ban bokur. Bapa ko? Tota ban sura tempat tapu ya lo, mepu ni ban miamida bokur di. Tota ban bokur di dayti ni wizi ke sa pesa biro. Apa ego yau si dat do, ngaya ego. Yau si rado apiti ku, aku ung tinggi bi, semua ngaba tila kawo bersuke tu, ni tuan. Belu ajaung ajaung mah di tila cujian pasien, siapa? Time kailong ne tamari, no? Jenje de tamari, semua si bilang suro, si dewu. Biasa ne biasa, masih dewu. Siapa? Toto semua tu bane biasa tuan bi, tila ne biasa tuan bi suro tu apa engaye jau siya? Meluruk, alonzo tanda yama leye, kena bawa. Siapa? Tu mata macam si dua bi, balik biar zon dua lalu. Tila biar zon dua lalu ni, kena bawa, hobi ni banyak. Siapa lagi? Tapi, pada bahasa macam autism, toda bahasa do, siapa? Tila ro, biar zon ma. Siapa lah? Tahu apa ya lah? Kau buat ni ya gay kelima. Kau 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 di sahur jamah ya mana? Ero di lo semua ni ya ni ni buat jauh pun kau luai dala. Kau tu orang tu mah payah dah dana ni tuh tuh. Lupa ko? Tiga lah no? Teka senja senjian dah deh niango. Si dala? Si lo leh dia buat ni jauh lara boh. Eh? Aitia boleh yau lalu le di zakah biop kita, okelah. Tiada boleh yau melalui lupa lalu solo semua lalu, melayu. Tak khusi diri no, uzia biopina. Kupelimawan ni hobi biasa ni dia demam ketiga ni, ha. Turu lalu sanari bi zomu, jodoh lalu sanari bi zomu, kamyaru boma. Nanti sini ni saya lalu bi biopina dah lah. Kaun si jin lo biar ni dah lah. Padu dua dah. Kemaru dua. Siapa no? Tiada orang lu curaga. Tiada u hawa mah pihet dua. Padu mah mengenya ni. Pogo ji hawa ramu mahawar. Tiada hawa lah. Eh lo kemaru macai dah le bame? Cai dah le bame. Cai dah le mah yui biar ni bame so. Demak ni kamu.
ธรรมกฐิกาหมั่นใจใจไม่ใจใจหมั่นหาโหเว้ยရှင်းล่ะบะดูญูญีญูญีบะดูกั่นกั่วกั่นกั่วบะดูใจใจไม่ใจใจโตกะยุไม่ใส่နိုင်โตပြောอ่ะมาก็ไหนโลเม้นแต่ပြောดาล่ะอาลงด้วยเกติญญ์โลပြောดาล่ะยงดล่ะရှင်းดล่ะได้แก่จิตีละตมาริปัญญาไม่ปี่ส่งเว้ยณีได้บวชหาตันโมရှိดล่ะดาวโมพะยาก็အသက်တရာနေရသမျှတိလသမารိပညာမရှိဘဲအသက်တရာနေရတာနဲ့စာရင်တိလသမารိပညာနဲ့တရက်တမနဲ့ကလေးနေရတာကမြတ်တယ်ရှင်းရလားအခုခင်ဗျားတို့ရထားတဲ့လူဘဝကိုကောင်းစွာတည်ဆောက်လို့ရနိုင်မရနိုင်တေချာပြောရနိုင်မရနိုင်တိလနဲ့ပြည့်စုံအောင်လုပ်လို့သမารိပြည့်စုံအောင်လုပ်လို့ပညာပြည့်စုံအောင်လုပ်လို့ရနိုင်ရင်သီလသမာဓိပညာထက်လောကမှာတန်ဖိုးရှိတာရှိသလားစီစဉ်ဥစ္စာရွှေငွေယရနာနဲ့သီလသမာဓိပညာဘယ်တင်းကတန်ဖိုးရှိလဲနောက်ဆုံးကုန်ပြောမယ်ခင်ဗျားတို့ကျုပ်တို့အသက်ထက်သီလသမာဓိပညာကအသက်သာအဆုံးဆုံးခံမယ်သီလသမာဓိပညာတော့ဆုံးရှုံးခံရှင်းလားအဲ့ဒီအကျင့်မျိုးတတော်ကောင်းတို့ကျင့်ဖို့သင်မသင်အဲ့တော့အချိန်လေးမိတုံးလောက်ကြတော့ဟမ်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကတော့ငါသည်အချိန်ပိုင်းသာသုံးကောက်သုံးကောက်အားလုံးဆိုကြည့်သားမှာအသေးမဥခင်ညံဥအောင်လောရမယ်ဟုတ်ကဲ့လားအသေးမဥခင်ဘာဥအောင်ညံဥဖို့ဆိုတာညံဆိုတာဘာခေါ်လဲအကောင်းအဆိုးအကြောင်းအကျိုးအမှားအမှန်ကိုပိုင်းခြားသိတာညံညံရှိတဲ့လူသည်သီလမရှိတဲ့အလုပ်ကိုလုပ်မလားသီလရှိတဲ့အလုပ်ကိုလုပ်မလားအေးဉာဏ်ပညာနဲ့ပြည့်စုံသူသည်တမာရီပညာမရှိတဲ့အလုပ်ကိုလုပ်မလားတမာရီပညာပြည့်စုံတဲ့အလုပ်ကိုလုပ်မလားကောင်းပြီအဲ့တော့တစ်ပုဂ္ဂိုလ်သည်သီလရောတမာရီရောပညာပါမပြည့်စုံတဲ့ပုဂ္ဂိုလ်ပုထုဇဉ်ဖြစ်နေသေးရင်တော့ခင်ဗျားတို့ကြုတ်တို့အတွက်သိကြတယ်ရှင်းလားဒေအိုးမှတပါသွားเสียရှိanda putuzin ba de anda putuzin so da akan ni so da ko cha yauk ya me boun thana ko cha yauk lat tan cha yauk se be andiye ko ma myin nai na ko ba kho le akan shin la akho ma kaung na lout tha yin ma kaung ju ha la ma la ma la bu la a chang kaung ma kaung na lout ma kaung ju be ma kaung na lout yin ရှုံးသလားဒါမှမဟုတ်ခင်ဗျားတို့ဖျားကိုယုံသလားတရားကိုရောတန်ခါကိုရောဘာလို့ယုံတာလဲအဲ့ဒါအိမ်ရောက်မှဖြေကြနော်ဘာလို့ယုံတာလဲဘယ်လောက်အထိယုံတယ်လဲရှင်းတယ်နော်အခုတော့ပြောနော်ဦးစင်းသိစရာမလိုဦးစင်းကလည်းစည်ရင်ကောက်မှာမဟုတ်ဘူး။ဘာလို့ဆိုတော့ဦးစင်းကအမှတ်ပေးလို့မရဘူး။ဟမ်။အမေကအကျွေးမဲ့ယုံနေဟုတ်ပြီနောက်ဘဝမင်းအပေမသွားနဲ့။ရမလား။ဟာမင်းကသီလသမာဓိပညာနဲ့တခါတည်းဖခင်ရဲ့ဇကားတွေကိုအကျွေးမဲ့ယုံနေ။အော်ဟုတ်ပြီ။အကျွေးမဲ့ယုံနေတဲ့အတွက်ကမင်းနောက်ဘဝနှပ်ပြီးသွား။ရမလား။မရဘူး။ဒုနဲ့မဆိုင်ဘူး။ဘယ်သူနဲ့မဆိုင်လဲ။ဖရားတရားတန်ခါပေါ်မှာငါဘာကြောင့်ယုံတာလဲဆိုတဲ့အဖြေအဲ့ဒီအဖြေမှန်မှခင်ဗျားတို့ဗုဒ္ဓဘာသာဝင်အစ်စ်ဖြစ်မှာရှင်းလားသို့တော့တကယ်သိရမှာတွေတော့သင်ပေးထားပါပြီခင်ဗျားတို့ဖရားရှင်ကိုတော်မြတ်ကြီးကိုရှ िख ိုးဘူးသလားဖရားကတော့ဘူးကြလားဖရားကိုဘာလို့ကတော့လဲအဲဒါသင်ထားပြီသင်ထားပြီတင်ထားလို့တတ်တာငါကတော့မသိပါဘူးဟမ်ရမ်းချတာပါပဲန
no? Tuhirah phaya gerong gerong me, gerong yue bi gerong me. Phaya yau tabi so jubi namji down she down na lau tha down mulu down she down phaya dehre lude so juga. Tari pere, eh menu tari thaja. Ada tamah dehti mahu, mesah dehti alau de, no? Kona ne kona na, she ne she na, shoksha ku kalu, no? Kedua ne de tamah thaman lah mudiu. Tabago kona ya lau ni lugu. Ajo tamrasi saya lau blai. Ajo saya lau pi tau. Siapa no? Pada payah kerana mulu tu ada payah siapa la, jugaun siapa? Jugaun ni ber. Kalau kodang gula siapa ni? Tambah pas la. Eh dah si si nak domyo kalau tidak si yang kat dene laja, telo leti dalam hobi, no? Eh do si yang gula jauh dene lau berdua apa yang sampai lagi dia mesti. Tambah pas la. Era pihne nyemu le, pihar o pih banyak agong boh ni, tuan o yusa bangsong tu le tema si dia, tu mandat dah le baham si agong long tapi agong long suai lambi o agong long doha yau ni lo, dekan ni madamu jadi jale cibai, pihle cibai surat dia apa sila, apa bahala, jadi jale cibai, pihle cibai, nale cibai, pihle cibai, no, boro le maza cibai, pihle cibai, tiap macam yusu begang dah ni. Bengkau mana ni? Eh, agalung tu lucu nak lalu biar apa? Kamian lucu nak kau mula kau mikau miso tiro malu cicak biar. Siapa no? Eh, tanya tuan saya suruh apa? Mereka ini bermain tuan ni ni, mana down mesti mu. Eh, iya kan? Mereka tuan kau ni iya ni. Bapa lu suruh, mana kelih mesti mu kuat. Tapi apa ya? Cau ya mubai iya kan? Bernama rum. Kau ibain lemah sih, ya ibain lemah sih. Benar, cuka painen ni ya ro. Cuk ni ya aman sih mah. Be ya mesti musuh lah. Kami abio mah bosom. Metorokat dek, kain tu abi, bain bain. Siapa? Tapi apa bau tu lah? Eh lo lah, dua cebi dua lo, siang lo dah ya. De beli sih, de mian dah ikhlan sih, jom sih. Oh, main lah beli sih, ibu ada. Hotel lo ada, jauh lah dia. Siapa? Nana teh, hosa mah piar. De biro beli sih, apa dek? De mian dah ikhlan, de biro bar dek. Tahu apa dah lah? Tapi ada yang kaya bisu di biru si tunga beri. Cina deh no? Tahu apa dah lah? Eh, ani ye kemo besi mo tu lah. Di lah melungjung beri. Ani ye kemo besi ni, acu gu ya mula. Acau kau ma? Acau senjai ma? Alam tu bocah dah lah. Betul ko betul ke ya ma? Pea biru tapi dah ada hi, ada no, nato. Siapa? Dah mulu. Paya Yesus ni, doa macam si. Kalau paya u balu gerawal. Yesus si lo, doa lo gerawal. Ayah dah si lo, no? Malu le sura. Paya si yang korom yang si semua ni, ye ne yau lama. Oh, ija lai dah, si ne lai dah. Mahu ye, ho na pay bi ding ya, oh malu lo. Bi ding ye le ya be cia, oh malu lo. Buro si be bi kaya malu lo, no? Nengai doa. Uzain juga bukan itu khusyuk. Uzain beri apikah sekhaino beri dasi seyara ni le amyai ber. Takhatakha beri seyan na naikwa tau naik laujar. Dah mulu yahang kau dote ya thay itu naik subjin dah ubin diri dia isi dibe. Na naik tau naik beri seyar le nusro. Me dia thay na kau naik dale kau muni ne sekuye ni dale. Sakaraga yai ni dale. Beri naik lau dom lau. Ero, no? Sangat ini tenai nenai berisi ni dia bogo, edlu bo. Pada ini lagi saro, oh, yang cawu seria labi siung, mihah toro tori, minggu bohu anga sah sah ni lah. Hei, bau tu siapa malih le cuci di le bau di dri dah di lah, mo, no? Bapie, bapie doma, bapie, bapie ro dia dua dah, dua dah, dua dah. Tadi na tau ne, bapa wenji ni la ne, bapie, bapie doma, cuit. Ero, niu bubu awang sah sah ni dah suruh, yu le cing suruh. Aw bubu awang sah sah ni dah, eh, tu mian sah sah ni ni ya lah, aw danja mama ti bayu. Kau cira bo, kau iya ni ya le buan ne, tu mian sah sah kan buan ne, berhantar moshi lah.
ခုတော့ဘယ်သူမှမဆောင်းလျှောက်ကြပါနဲ့ယေရှုတင်ပါတယ်သဘောပါသလားမသိခင်တုန်းကအဟုတ်မှန်တကယ်စဉ်းစားကြည့်တော့အဲ့ဒီမှာသူတို့ထွက်ရပေါက်ဂိုင်းတာဥဒုမင်္ဂလာတို့လှုပ်ဖူးတယ်အဲ့တော့သွားတဲ့ခါကျတော့သူတို့ရှေ့ဆရာဆရာကြီးတွေပြောတာသူတို့ဓာတ်ကြလာလို့အထက်ကခိုင်းလို့သွားလိုက်ဦးမယ်အထက်ကခိုင်းလို့ဘယ်နေရာသွားပရိစိတ်လဲအောင်မယ်အထက်ကခိုင်းလို့ဘယ်နေရာသွားပြီးဘာလုပ်အောင်မယ်ဟောဒီကောင်တွေသူများခိုင်းတာလုပ်နေတဲ့ကောင်တွေပဲဟင်တို့အထက်ကခိုင်းတာလောက်မုန်းတာမရှိဘူးအဲ့တော့ငါအထက်မှာဘာကောင်းမှမရှိတဲ့အရာမှနေမယ်ဆိုဘုန်းကြီးဝက်ပလိုက်တယ်ပြီးရောရှင်းလားသဘောပေါက်သလားသူများခိုင်းတာလုံနေရတာကိုမလို့ထက်ကခိုင်းလို့ဟမ်အဲ့ဒါသခင်အာရကျွန်ပါဝဆိုတော့အဲ့ကောင်နေပဲဟိုဘိုးတော်ထွက်ရပေါက်ခိုင်းရကောင်နေပြောတာပါသဘောပါသလားရှင်းရောရှင်းသလားအဲ့တော့သူများခိုင်းတာလုံနေရတဲ့ဘဝနဲ့ကိုဆုံးဖြတ်ချက်နဲ့ကိုကကိုအတိနဲ့လောက်ရတဲ့ဘဝဘယ်ဘဝတန်ဖို့ရှိတာလို့အေးအဲ့ဒါကိုအတိကိုစေတနာကိုသီလကိုတမာရီကိုပညာကိုကကိုတိဆောက်လို့ရမရကဲဘုရားရှင်ကိုတော်မြတ်ကြီးကအကုန်လုံးကိုခမားတို့ကိုချုပ်ကင်ထိန်းချုပ်ထားတာလားကိုပိုင်လွတ်လပ်ခွင့်နဲ့ကိုလောက်ရမှာလားကိုလောက်တာကိုရမှာဘုရားကစုပေးတံပေးတယ်များရှိသလားပေးလို့ရရသလားဖះပရိနိဗ္ဗာန်ဆံသွားပြီဗျသူ့ဟာသူငြိမ့်အေးသွားပြီခင်ဗျားတို့အတွက်ဘာမှလက်ကြည့်စံမလို့တော့သူကိစ္စပြီးပြီခင်ဗျားတို့ကိုပြောစရာတရားတွေမဟုတ်ခဲ့ဘူးလားသူတာဝန်ကြည့်ပြီရှင်းနော်အဲ့တော့ဖះသာသနာတော်ပါနေရတာလွတ်လပ်မှုရှိမရှိအေးချမ်းမှုရှိမရှိကိုယ့်ထက်မှဘယ်သူမှမရှိဘူးကိုယ်နဲ့သီလသမာဓိပညာပဲရှိရှင်းနဲ့လားသဘောပေါက်သလားအားလုံးဒန်းတူအခွင့်အရေးရှိမရှိအေးသီလသမာဓိပညာပြည့်စုံတဲ့လူသည်ကောင်းတာလို့ရင်ကောင်းကျိုးပေးမယ်ကောင်းကျိုးပေးတဲ့နေရာမှာသခင်မို့လို့ဂျုံမို့လို့ခွဲခြားမှုရှိလားယောက်ျားမို့လို့မိန်းမမို့လို့သဘောပါသလားအထက်ကမို့လို့အောက်ကမို့လို့ရှိသလားမရှိဘူးမရှိဘူးလာစားတိုးလဲအတူတူပဲသဘောပါသလားအကြောင်းကောင်းမှကိုဘုံကကိုတီဆောက်လို့ရတယ်ဒီထက်ကောင်းတဲ့အဆုံးမှရှိတော့တို့အရင်နှစ်သက်တယ်နော်သူများဖန်ဆင်းသူများပြုပြင်တာထိုင်ဆောင်နေရတဲ့ဘဝမျိုးတို့လုံးဝမလိုခြင်းရှင်းလားကိုကျမကိုဖန်ဒီရသလားမရဘူးလားဂျင်းနဲ့ကဲလားရှင်းရောရှင်းရလားအဲ့တော့ဘသူဘဝဘသူတည်ဆောက်အောင်ဒါကဘသူအဆုံးမဖခင်အဆုံးမသည်ဖခင်ရဲ့ဝါဒလားလောကအမှန်တရားလားအဲတခုတော့ရှိတယ်အားလုံးသတိပေးလိုက်မယ်တော့ကြခင်ဗျားတို့မသိပဲနေပါဆိုလို့တို့ဗုဒ္ဓဘာသာကတော့ကိုအားကိုကိုပြီးကိုသီလကိုသမာဓိပညာနဲ့ကိုလျှောက်တဲ့လမ်းကိုဟာကိုရွေးရမှာဟုတ်ပြီနော်တခြားဘာသာတွေမှာကြတော့ဘုရားသခင်ကအကုန်တာဝန်ယူတာအဲ့တော့ခင်ဗျားတို့ကိုကိုကိုအာမကိုခြင်းရင်အချိန်မရွေးဘာသာပြောင်းနိုင်တယ်ပြောင်းကြအားလုံးကဲတော့မယ်နော်တို့သာသနာမှာလူပြင်းအလိုမရှိရှင်းလားသွားကြရသူတို့ကတာဝန်ယူတယ်အစအဆုံးတာဝန်ယူတယ်တဲ့ပြီးရင်ဘုရားသခင်ကပဲအကုန်ဖန်ဆင်းထားတယ်ဘုရားသခင်ကပဲအကုန်ပြန်သိမ်းသွားမယ်ဟာသူတို့ကိစ္စအသွားသူပြီးပြီခင်ဗျားတို့တော့ဘုရားကဲမလားဥဒုမင်္ဂလာရောပြန်မယ်ဗျာဥဒုမင်္ဂလာရောကဲနိုင်သလားမကဲနိုင်ဘူးဘုရားသည်တို့ဘုရားကဘာလုပ်ပြလမ်းပြယုံတက်တက်ပဲနော်ခရီးလမ်းဆုံးကိုဘယ်လိုလူရောက်မလဲရှောက်တဲ့လူရောက်မယ်ဘယ်လိုလူရောက်မလဲရှောက်တဲ့လူရောက်မယ်ဘယ်လောက်ထိရောက်မလို့ရှောက်တဲ့လောက်ပဲရောက်မှာပေါ့ရှင်းသလားဘယ်သူမပြုမိမိမူဘယ်သူကိုယ်တိုင်သွားရမှာလို့ဒါဖြင့်ကိုသမိုင်းကိုရင်ကိုလမ်းကိုရှောက်ရှင်းသလားဒါဖြင့်သူများရှောက်ခိုင်းတဲ့လမ်းရှောက်နေရတာနဲ့ကိုလမ်းကိုရှောက်ရတာဘယ်ဟာတန်ဖို့ရှိလဲဂျေနတ်သလားကောင်းပြီတိသောတာပန်သက္ကရာဂံပုဂ္ဂိုလ်သည်သီလတော့ပြည့်စုံတယ်တမာရီပညာတော့မပြည့်စုံဘူးသို့တော့သီလပြည့်စုံပြီသားပုဂ္ဂိုလ်အတွက်မှန်းကြေပေါက်လမ်းရှိမရှိခရီးလမ်းဆုံးရှိမရှိသူ့အတွက်ကသေချာသွားပြီကျေနပ်တယ်နော်သို့တော့နံပါတ်3ပုဂ္ဂိုလ်ဆက်ကြည့်နံပါတ်3ကသီလနဲ့တမာရီတော့ပြည့်စုံတယ်ဘာမပြည့်စုံပညာမပြည့်စုံအဲ့ဒါပဲလို့ပုဂ္ဂိုလ်လဲဆိုတော့အနာဂံပုဂ္ဂိုလ်ဘာပုဂ္ဂို
Anakan Boko Sura Tu Seima, Anakan Sura Shiba Tila, Kawo Pasoke to Miedov. Nava Ayon Kamogon de Boma, Tamen Netache, Mashiro, or Kaimian at the Maridu Mayadov. Sienna, Toda Banga Yoya Kadire, Mayane Adongo, you, Dulladire. Sienna, with Akajau Mai, Benenega Toda Bandi, Konanega Toda Bandi, Mueda, Da Seo, Domi Seo, eh? เนี่ยเลยอ่ะเมษิฐานเนี่ยล่ะหมูตบบาดล่ะไอ้เยกุตุเยจีไปปะยาขะเนี่ยเอามาเลยผีโลเล้งโลจ้อโลเมษิไล่งูไล่ตมารีไม่ရှိသေးဘူးရှင်းတယ်เนาะอนาคามะจ้ะတော့ไอ้ဒီလိုလှုပ်ดิလှုပ်သေးล่ะไอ้ဒီလိုตอกะปริริวะဒုက္ခโทมนัสตานี่ลาသေးล่ะမလာတော့သူ့မှာခိုင်လုံတဲ့ตมารีလဲရှိသွားပြီတီလာလဲပြည့်စုံပြီตมารีလဲပြည့်စုံပါမစုံသေးဘူးပညာမစုံသေးဘူးဆိုတာ กิเลสจันทร์นี่ได้ด้วยตู้มาอนาคันสู่อนาคันภมบงตั้วออกภมบงสู่แล้วบงฐานะขันธ์บรรณปาบาติสสาทุกขะทิสสาสู่แล้วเบขันธ์อายะยะบาติสสาเอ้อเราตัวอนาคันภิเนี่ยหนีพี่แล้วโหภมบงเลยตั้นตาไปตายาหนีได้ด้วยตู้มาปี่ส่งเนี่ยปัญญาတော့ไม่ใช่ได้วู้เด้จีนัตล่ะพญาရှင်กูรมเนี่ยจีอ่ะด่ายอมบอกล่ะ อเนงเหงเหมี่ยวหลอกตอบวะกูมางาฉีม้นเสียไม่ตุ้ยวูရှင်းล่ะมีที่บုံฐานะบုံบวะมาแลฉีม้นเสียไม่ရှိดุบวะกะเลตะมะเนกะเลตะขณะหลอกเลเล็บผิดตะตั้วสาหลอกกะเลบวะกูมาฉีม้นเสียอะจองไม่ရှိวูเด้บวะซวยิงบวะบวะติทุกข์ทิสสาบวะบวะสู่ล่ะบาเลยทุกข์ทิสสาทุกข์ตะตะเป้ရှင်းล่ะ ချမ်းသာရှိသလားဒီနေ့တော့တပည့်အနာဂံဒီအဲ့ဒီဘဝမှန်သမျှဒုက္ခသစ္စာဘဲဆိုတဲ့ပြည့်စုံတဲ့ပညာမရှိသေးတဲ့အတွက်သီလနဲ့တမာတိတော့ပြည့်စုံသွားပြီ။ဘာကြံနေသေးလဲ။ရှင်းရသလား။အဲနောက်ဆုံးနံပါတ်၄ပုဂ္ဂိုလ်ကပါလေ။သီလတမာတိပညာသိက္ခာ၃ရလုံးပြည့်စုံတဲ့ပုဂ္ဂိုလ်အဲ့ဒါကတော့အရဟန္တပုဂ္ဂိုလ်အရဟန္တဟုတ်ပြီနော်။ लोका की लेता यंसुए मादम्यागो अकोंलों दो तें शिन लें भी था।